တူးလဲဒီကားထဲမှာဗောနော်ပါဝင်တရုတ်ဆောင်มาတဲ့အတိုင်းကကိုညိုမင်းတွေကနေပြီးတော့အာပါဝင်ခွင့်ပေးထားတာဗောနော်ငကိုရေကဒီမြတ်ဇလန်စတင်ဖြစ်ပေါ်တဲ့အန်တီစိတ်ဝင်စားခဲ့တာပါနော် Facebook ဆိုတောက်ဆောက်ကိုကောင်မလေးစပြီးဖြစ်ခဲ့တဲ့တောက်ဆောက်အဆုံးအထိပေါ့နော်အကုန်လုံးပြန်ဆန်ပေါင်းစုံအထိအန်တီကြည့်ခဲ့တာလေကြည့်ခဲ့တယ်အဲ့ဒီတော့ကလေအော်တနာလိုက်တာပေါ့နော်ဟိုလောကမှာကွယ်လူတွေကယုံကြည်တဲ့လူရှိတယ်လို့မယုံကြည်တဲ့လူရှိတယ်ဒီပရလောကကိုမယုံကြည်လို့လည်းမရဘူးသမီးရယ်ဘယ်လိုပဲဖြစ်ပေါ့နော်ဟိုတီတီတူတို့အနေနဲ့မြန်မာဗုဒ္ဓဘာသာတယောက်အနေနဲ့နော်ဒီလိုဇလန်းမျိုးကိုရိုက်ရတာကိုအန်တီအနေနဲ့သဘောကျတယ်နော်အာနောက်ပြီးတော့လေနောက်တစ်ခုအနေနဲ့ဒါပညာပေးဇလန်းလေးလိုပါပဲเนาะအန်တီအနေနဲ့ဒီကားမှာပါဝင်ခွင့်ရတာကိုဝင်လဲတာပါတယ်နောက်ပြီးတော့အစ်တကလေးတွေလည်းပါကြတာပေါ့เนาะအာအထူးသဖြင့်ပြည်သူ့ချစ်တော်เนาะအစိုးကြောကြီးနဲ့ပြုမြအောင်ပေါ့เนาะသူကိုယ်တိုင်လည်းပါဝင်တယ်အဲ့တော့ကြောင့်မို့လို့အန်တီအနေနဲ့အာဝင်လဲတာပါတယ်ဂုံလေးယူပါတယ်ပေါ့เนาะအာဟုတ်ကဲ့ကိုညိုမင်းလွင်ကပြောထားပါတယ်သူပြောထားတဲ့အတိုင်းကိုတွေ့မသိမ့်ပေါ့နော်ဇကားအတွေ့အဲဇောင်းဝင်ခံအတွေ့နော်ဒီကာရက်တာကိုပြောင်းမသွားအောင်အန်ဒီကအခုတည်းကစီစဉ်နေတာပါသမီးတို့မကြိုက်ခင်တွေ့ရမှာပါမပူနဲ့မပူနဲ့အန်ဒီတူရဲ့ကာရက်တာကြီးကြီးပါဆိုတော့တွေ့ရမှာပါရှင်အန်ဒီကတော့ကြိုက်ပါတယ်ပြောလဲပြောပါတယ်မဖြစ်လို့ဆိုအစ်တကလေးတွေနဲ့အတူတူလက်တွဲပြီးလှုပ်ရမှာလीအဲ့တော့ဘယ်လိုပဲဖြစ်ဖြစ်ဒီအဟောင်းတွေသွားပြီးလို့ရှိရင်အစ်တစ်တီကတက်လာပါပဲလीအဲ့တော့အစ်တစ်တီကိုလက်ကမ်းကြိုဆိုနေအနေနဲ့အန်တီတူအနေနဲ့အခုလိုပါဝင်ခွင့်ရတာကိုအများကြီးကျေးဇူးတင်နေအစ်တစ်ကလေးတွေလည်းဒီတဲ့ဒီကောင်းမအောင်ကိုရိုက်ရင်းနဲ့ပေါ့နော်တွန်တင်တင်ပြပြီးတော့မှသူတို့ကိုပြောသွားမှာပါကူညီပေးသွားမှာပါရှင်အာအန်တီတူဒီနေ့မနေ့ကရုပ်ရှင်သင်တန်းဆင်ခွဲသွားတာလေရုပ်ရှင်သင်တန်းဆင်ခွဲသွားပြီးတော့အန်တီတူအခုဒီလိုလာတယ်ဒီမှာအစီဝေးလာတက်တယ်အဲ့ဒါပြီးတဲ့အခါမှာအခု၃နာရီမှဟိုဆီယမတ်တင်မိုးလင်းမော်ရီဒီဆင်းမယ်အဲ့ဒီမှာအန်တီကအခု MC သင်တန်းအန်တီအောင်ထားတယ်လေအခု MC လည်းအန်တီလုံနေတယ်လေဟိုမတူကတော့ဘက်ဆုံရှောက်လုံနေတာပေါ့နော်အဲ့တော့ MC နေနဲ့အန်တီအခုတင်မိုးလင်းရှင်မှာသွားပြီးတော့မှလုပ်ပေးမှာနော် practice ပေါ့နော်ဆီယမတ်အခုဒါလေးစစ်တာပေါ့ဒါမင်းအန်တီဟိုတနေ့ကတခါတော့လုတ်ပြီးပြီလေအခုလောလောဆယ်အဲ့တော့မမများအဖွဲကဟိုဘယ်လိုခေါ်မလဲပရိုက်တာတွေလိုက်လုံနေကြရတာပေါ့နော်ဟိုဖိတ်တဲ့နေရာကိုသွားတယ်သွားပြီးတော့လုတ်ပြီးတယ်နောက်ပြီးတော့အခုဒီနေ့ဆိုရင်လည်းအန်တီထူတို့မမများအဖွဲအမိဖွဲတွေကိုဟိုဖိုးဝဗီဒီယိုထုတ်လို့ရရနေပြီနော်ပရိုဂျူဆာတွေရနေပြီးတော့အာဆန်ရယ်စီရယ်ပေးပါတယ်ရှင်စက်မှုလူသားတွေကိုလည်းသူတို့ပေးတယ်လေစက်မှုလူသားပေးရင်လည်းအမိ16ရောက်အမ12ရောက်ကိုလည်းသူတို့ကလှူပါတယ်ရှင်နောက်ဝန်ထမ်းတွေကိုလည်းသူတို့လှူတယ်ရှင်နော်အဲ့လိုပွဲတွေပြင်ရင်အခုအန်တီတူတို့ရမုံငွေအတွက်အန်တီတူတို့အဲ့မှာဈေးရောက်သွားမှာပါရှင့်ဈေးတည်ယူဆန်နေပေါ့နော်အာအန်တီကတော့ပြိတ္တကြီးကိုဒီကားလေးကိုဘယ်လိုပဲဖြစ်အားပေးကြပါနော်အစ်စ်တင်နဲ့ရိုက်ထားတာပါနော်ဘယ်လိုပဲအနုပညာမျက်စိနဲ့ပဲကြည့်ကြပါလို့နော်ဟုတ်ကဲ့အားလုံးကိုပါဝင်တဲ့တရုတ်ဆောင်တွေရောဒါရိုက်တာတွေရောထုတ်လုပ်သူတွေရောအားလုံးကိုပေါ့နော်ပြည်သက်ကြီးရဲ့ချစ်ချင်းမြတ်တာကိုရရှိစေချင်ပါတယ်ရှင်เนาะအားလုံးဟိုမတူတို့ကိုချစ်တယ်လို့ပေါ့နော်တို့တွေလည်းအခုအစ်စ်တစ်ကလေးတွေလည်းချစ်ကြပါလို့ကျွန်မအနေနဲ့ပြောချင်ပါတယ်ရှင်